ဒီနေ့ကတော့ဒေါ်လီရဲ့စပယ်ရှယ်ဒေါ်လီလောက်ပါရှင့်ညီမတို့ဒေါ်လီပါဒီခါတဲ့စပယ်မဲ့ပရိုဂရမ်လေးကတော့အရင်တည်းစပယ်နေကြတဲ့မတူပဲနဲ့ထူးထူးခြားခြားလေးဖြစ်သွားအောင်လို့ဒေါ်လီကအိမ်မှာစပယ်ထပ်လာလေးတွေဘယ်လိုလုပ်ရလဲဆိုတာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပြင်မလေးတွေအားလည်းဒေါ်လီလောက်ထားတဲ့စပယ်ထပ်လာလေးတွေကိုကြည့်ကြည့်နေဆိုလို့ရှိရင်နောက်မှာစပယ်ကိုကြ
အရင်ဆုံးမင်းစုပ်အတုံးကြီးကိုယူပြီးတော့ကျုပ်ပုံစံလေးဖြစ်အောင်လို့လှီးပေးပါ ကာလာထည့်ပါမယ်ကိုလိုချင်တဲ့ကာလာအချိုးအစားတွေကိုရောစပ်ပြီးရောထည့်ပေးပါမယ်ပြီးရခါမှာတော့တေချာမှွေပေးပါမယ်ပြီးရခါမှာတော့အနံ့ထည့်ပါမယ်ကိုလိုချင်တဲ့အနံ့အနင်းငယ်ကိုထည့်ပြီးရောမှွေပေးပါမယ်တိုင်းလိုရမယ့်ခွက်တစ်ခုကိုယူပြီးတော့မိုက်ခရိုဝေ့ထဲမှာ30စက္ကန့်အပူပေးပေးပါမယ်အရေးတွေဖြစ်လာတဲ့ခါမှာတော့မှွေပေးပါ ခါလာရဲ့အနံ့ရဲ့ဖေးဆုပ်အရေးရဲ့ကိုရောပြီးမှွေပေးပါမယ်ပြီးရခါမှာတော့အမိုးတဲကိုတွန်ချပေးပါမယ်ရိုးစ်ဝါတာအနင်းငယ်ဖြန့်ပေးပါမယ်မိနစ်အနင်းငယ်ကြာလို့၆သွားပြီဆိုလို့ရှိရင်တော့အမိုးတဲကနေပြီးတော့ထုတ်လိုက်လို့ရပါပြီအခုဒီဗီဒီယိုလေးကိုကြည့်ပြီးတော့ကြိုက်တယ်ဆိုလို့ရှိရင် like လုပ်ကြည့်ဖို့ထင်လို့ပြောချင်ပါတယ်ရှင့်နောက်ရက်တွေမှာကိုရိုင်းလုံထားတဲ့ဆက်ပြတော့လေးရှိရဆိုလို့ရှိရင်လည်းတော်လေးကိုဒီ comment မှာပဲလာပြီးပြသပေးလို့ရပါတယ်ရှင့်ကြည့်ရှုအားပေးတဲ့အတွက်တယောက်ချင်းစီတိုင်းကိုကျေးဇူးများရေးတင်ပါတယ်နောက်ထပ် program တွေမှာပြန်လည်ဆုံကြကြမယ်နော်တတာ